မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့ဒီနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရောင်းမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့မလေးရှားမှာမြန်မာသင်္ဘောသားတအူးနှလုံးရက်ကရုတ်တရက်တိုက်စုံမှုဖြစ်ပွားတဲ့ဆိုတဲ့တင်အလောင်းမေဟန်လီကနေဒါမှာခေါလုံခွင့်ရပြီးဒီကနေ့သွားမယ်ဆိုတဲ့တင်မြန်မာမှာယနေ့မြောက်နိုင်ရင်ကွန်ပျူတာစီးတွေကိုကမ္ဘာဈေးကွက်ကိုလွှဲ
ကျွန်တော်တို့ရဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ရုရှားနိုင်ငံသားခွင့်ပြုတဲ့ဆိုတဲ့တင်အခုတင်ဆက်ပေးမှာကတော့မလေးရှားမှာမြန်မာသင်္ဘောသားတအူးနှလုံးရက်ကရုတ်တရက်တည်ဆုံမှုဖြစ်ပွားတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ မလေးရှားနိုင်ငံအချို့ဘာတူးမြို့မှာမြန်မာနိုင်ငံသားတင်မောသားတအူးဟိုတယ်မှာနားနေစဉ်နှလုံးရက်ကရုတ်တရက်တည်ဆုံမှုဖြစ်ပွားခဲ့တယ်လို့မလေးရှားနိုင်ငံနှလုံးလာပရာဟိတလူငယ်များသွေးလူရှင်ဖွဲ့ကနေသိရပါတယ်။စက်တင်ဘာ26ရက်နေ့ကနိုင်ငံသားတင်မောသားလုပ်ငန်းတာဝန်ပြီးဆုံးတာဖြစ်တဲ့အတွက်နောက်တရက်မှပြန်ဖို့ဟိုတယ်မှာနားနေစဉ်နှလုံးရက်ကရုတ်တရက်တည်ဆုံခဲ့တာဖြစ်ပါတယ်။အဆိုပါတည်
ထိုင်းလီစိမ်မှာထိန်းသိမ်းခံထားရတဲ့အလှမိန်ဟန်လီကနေဒါနိုင်ငံမှာခွန်လုံခွင့်ရပြီလို့ဘန်ကောက်ပို့စ်သတင်းမှာဖော်ပြထားပါတယ်။ဒီကနေ့အင်္ဂါနေ့မှာထိုင်းနိုင်ငံဘန်ကောက်မြို့သူနာဘူမိလေးစိတ်ကနေတဆင့်တောင်ကိုရီးယားနိုင်ငံကိုအင်ချွန်လေကြောင်းလိုက်နဲ့တွားရောက်မှာဖြစ်ပြီးအိတ်ကနေတဆင့်ကနေဒါနိုင်ငံကိုဆက်လက်ထွက်ခွာမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ ပြီးခဲ့တဲ့အပတ်ကအလာမေဟန်လီဟာထိုင်းနိုင်ငံဘန်ကောက်မြို့သူနာဘူမိလေးစိတ်မှာထိန်းသိမ်းခံထားရတာဖြစ်ပြီးယွန်းနေ့ဆီယာကအကူအညီနဲ့ကနေဒါနိုင်ငံမှာဒုက္ခသည်ဖြစ်ခိုးလုံခွင့်ရပြီလို့ဖော်ပြထားပါတယ်။မြန်မာလာမေဟန်လီဟာထိုင်းနိုင်ငံဘန်ကောက်မြို့မှာ2022ခုနှစ်မတ်လအတွင်းကကျင်းပပြုလုပ်ခဲ့တဲ့မစ်ကရန်အင်တာနက်ရှင်နယ်2020တွင်ပြိုင်ပွဲမှာဝင်ရောက်ယှဉ်ပြိုင
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန
ဒီကနေ့ကတော့ဒီနေ့ဒီအချိန်ထိ စတမာ29ရက်နေ့ကနေ29ရက်နေ့ထိအိန္ဒိယနိုင်ငံညူဒီလီမြို့မှာကျင်းပနေတဲ့အာရှအာဖရိကဥပဒေအတိုင်းအဖွဲ့ASCO ရဲ့အကြိမ်6ဆယ်မြောက်ထွေထွေညီလာခံမှာပြည်တော်စုရှိနေချုပ်ဒေါက်တာတီတာဦးကပြောဆိုခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံဟာယင်းနှစ်မြုံနယ်မှုခွန်လန်းနေပြေးွားတဲ့နိုင်ငံတစ်ခုအဖြစ်စဉ်စားသတ်မှတ်ဆောင်ရွက်ရမှာဖြစ်ပြီးလိုအပ်တဲ့ဥပဒေတွေကိုလည်းပြဋ္ဌာန်းထားတ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 
ောင်းကလေးခုနှစ်ယောက်အပါအဝင်13ရုပ်သေဆုံးနေဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်ရုရှားစစ်တင်ကြောင်းတကြောင်မှာစက်တင်ဘာ26ရက်နေ့ကအနေရောင်ကောင်းစွနာစီတစိပ်ပါအနေရောင်တီရှပ်ဝစ်ဆင်ထားတဲ့တနတ်သမားတယောက်ရဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်ကလေးခုနှစ်ယောက်အပါအဝင်လူ73ယောက်သေဆုံးပြီးအခြား21ယောက်ဒဏ်ရာရရှိခဲ့ပါတယ်။မော်စကိုမြို့အရှိတ်မိုင်600အကွာမှာရှိတဲ့မြို့တော်မှာနာစီလက်သက်ကျန်းဖတ်သမားတယောက်ကပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပြီးအိမ်နောက်မှာသူ့ကိုယ်သူပြစ်တက်ပြီးသေဆုံးသွားခဲ့ပါတယ်။တကူလုံးကိုအနေရောင်ဝစ်ဆင်ထားတဲ့တနတ်သမားကကျောင်းရဲ့လုံခြုံရေးကိုပြစ်တက်ပြီးနောက်ကျောင်းထဲဝင်ကကလေးငယ်တွေကိုပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။တည်ဆုံးသွားတဲ့ကလေးငယ်တွေထဲမှာအသက်9နှစ်ထိငယ်တဲ့ကလေးငယ်တွေလည်းပါဝင်တယ်လို့သိရပါဗျ။တနတ်သမားမှာပစ္စတိုနှစ်လက်ပါလာခဲ့ပြီးတော့သူ့လက်ချက်ကြောင့်တည်ဆုံးသူတွေထဲမှာဆရာ2ယောက်နဲ့လုံခြုံရေးဝန်ထမ်း2ယောက်လည်းပါဝင်တယ်လို့သိရပါဗျ။ဆက်လက်တင်ဆက်ပေးမှာကတော့အမေရိကန်လွှတ်ဝတ်သတင်းဖွင့်ကြသူစနိုဒန်ကိုပူတင်ကရုရှားနိုင်ငံသားဖြစ်ခွင့်ပြုတယ်ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။အမေရိကန်မျိုးသားလုံခြုံရေးအေဂျင်စီ NSA ရဲ့လွှတ်ဝတ်ထောက်လှမ်းမှုအစည်းအဝေးအများကြီးကိုဖွင့်ချခဲ့ပြီးနောက်9နှစ်ကြာမှာအမေရိကန်ထောက်လှမ်းရေးဝန်ထမ်းဟောင်းစနိုဒန်ကိုရုရှားသမ္မတဗလာဒီမာပူတင်ကရုရှားနိုင်ငံသားဖြစ်ခံယူခွင့်ပြုလိုက်ပြီးဖြစ်ပါတယ်။သူလုလုခဲ့တဲ့ NSA ကပြည်တွင်းနဲ့နိုင်ငံတကာမှာလှုပ်ဆောင်နေတဲ့လှုပ်ဝက်ထောက်လှမ်းမှုစစ်ဆင်ရေးတွေနဲ့ပတ်သက်တဲ့သတင်းချက်လက်တွေအများကြီးကို2013ခုနှစ်ကဖွင့်ချခဲ့ပြီးနောက်စနိုဒန်39နှစ်ဟာအမေရိကန်ကထွက်ပြေးလာပြီးရုရှားမှာခလုံးခွင့်ရခဲ့ပါတယ်။အမေရိကန်ရရှိတွေကတချို့လုံမှုစွဲချက်တွေနဲ့ရုံးတင်စစ်ဆေးရေးစနိုဒန်ကိုအလို့ရှိနေတာဟာနှစ်တွေကြာနေပြီဖြစ်ပါတယ်။ကီမလင်နန်းတို့ရဲ့ရုရှားနိုင်ငံသားအဖြစ်ခံယူခွင့်ပြုသူတွေစီးရင်ထဲမှာစနိုဒန်နာမည်ကိုမဖော်ပြထားပေမယ့်နိုင်ငံသားမှာမွေးဖွားသူ82ယောက်ကိုရ
ရုရှားနိုင်ငံသားအဖြစ်ခံယူခွင့်ပြုလိုက်ပြီးဖြစ်တယ်လို့ပဲဖော်ပြထားပါတယ်။ဟုတ်ကဲ့ပါရှင်။မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေရဖြစ်ပါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။